อารมณ์แบบนี้ละวะที่วิดีโอมาแล้วที่502 12ก็ทุบไปเลยที่เคเบิลเจ้าของပြောပြပေးမှာဖြစ်ပါတယ်ကျွန်တော်ရှေ့ဗီဒီယိုမှာလည်း5ဘိုးကနေပြီးတော့9ဘိုးကိုပြောင်းပြီးတော့ထုတ်ပေးတဲ့ကြိုးကလေးအကြောင်းကိုကျွန်တော်ပြောခဲ့တယ်ဒီမှာတော့ဒီပေါ့ဒီ5ဘိုးကနေပြီးတော့12ဘိုးကိုထုတ်ပေးတယ် Boost Converter ဒီ Cable လေးအကြောင်းကိုပြောမယ်ဒီ Cable လေးကဘယ်နေရာတွေမှာအသုံးဝင်တယ်လဲဆိုလို့ရှိရင်ဒါကိုယ်မှာရှိတဲ့ Power Source က5ဘိုးဖြစ်နေပြီးတော့ကိုယ်သုံးချင်တဲ့ Load ကဒါ12ဘိုးဖြစ်နေတယ်အဲ့ဒီမှာဆိုလို့ရှိရင်ကိုယ်မှာရှိတာက5ဘိုးကိုသုံးနေတာကတွဲဖို့ဖြစ်တဲ့အတွက်ဓာတ်ရိုက်ချိတ်ဆက်ပြီးတော့သုံးလို့မရဘူးအဲ့ဒီနေရာမှာဆိုရင်ဒီကြိုးလေးကိုကျွန်တော်တို့ကခံပြီးတော့သုံးမယ်ဆိုရင်ဒါအဆင်ပြေတယ်ဒီကောင်ကဒီ USB ကနေပြီးတော့5ဗိုလ်ဝင်ပြီးတော့ဒီကောင်ကနေပြီးတော့တွဲဖို့ပြန်ထုတ်ပေးတယ်အဲ့တော့ကိုသုံးနေတာကတွဲဖို့ကိုမှရှိတဲ့ဒီ power source က5ဗိုလ်အဲ့ဒီမှာဒီကောင်ကိုခံလိုက်မယ်ဆိုရင်ဒါတွဲဖို့ကို5ဗိုလ်နဲ့အသုံးပြုလို့ရသွားပြီပေါ့အဲ့တော့ဒီမှာဒီကြိုးလေးကကျွန်တော်တို့ဒီမှာတိုင်းကြည့်ရတဲ့လောက်ဆိုရင်ဒါ3ဗိလောက်ရှိတယ်ဒါပုံမှန်ကျွန်တော်တို့ဒက်တာတွေမှာပါတယ်ကျိုးလောက်ပဲဒီမှာကျိုးကတော့ဒီမှာကဒီမှာသူကအแทးမှာဘူးကွန်ပါတာစာကစ်ကလေးဒီထဲမှာပါတယ်အဲ့ဒီစာကစ်ကလေးကဒီမှာ5ဗိုလ်ဝင်ပြီးတော့သူကဒီဘက်မှာတွဲဖို့ပြန်ပြီးတော့ထုတ်ပေးတာအဲ့တော့ဒီ5ဗိုလ်ဝင်မယ်ဒီမှာ5ဗိုလ်ကအဒက်တာပဲဖြစ်ဖြစ်ဒါမျိုးပါဝါဘတ်ပဲဖြစ်ဖြစ်သုံးလို့ရတယ်ဒီဘက်မှာသူကတွဲဖို့ပြန်ပြီးတော့ထုတ်ပေးမယ်ပေါ့အဲ့တစ်ချက်ရှိမယ်ပြီးတော့ဒီကောင်ကတွဲဖို့ထုတ်တာမှန်တယ်ဒါပေမဲ့သူ့မှာထုတ်ပေးနိုင်တဲ့အပီယာကိုလည်းကျွန်တော်တို့ကစဉ်းစားရမယ်သူ့မှာအများဆုံးထုတ်ပေးနိုင်တာကတွဲဖို့နဲ့ 0.7 အပီယာလောက်ထိဒါထုတ်ပေးနိုင်တာတွေ့ရတယ်အဲ့ဒါကကျွန်တော်တို့စမ်းသပ်ကြည့်ရတဲ့လောက်ပေါ့လေခက်တာကသူ့မှာ data ရှိတွေပါတယ်မပါဘူးဒီကဘာမှလည်းဘာမှရေးထားတာမပါတဲ့အတွက်ကျွန်တော်တို့အတိအကျပြောလို့မရဘူးဒါကျွန်တော်တို့စမ်းကြည့်ရတဲ့လောက်တော့တွဲဖို့နဲ့ 0.7 အပီယာလောက်ထိထွက်တာကိုတွေ့ရတယ်အဲ့ဒီတော့ကျွန်တော်တို့ဘယ်နေရာတွေမှာသုံးလို့ရမလဲပေါ့ကျွန်တော်တို့ Wi-Fi တွေမှာသုံးလို့ရမလားဒါကိုကျွန်တော်တို့ဆက်ပြီးတော့ပြောမယ် Wi-Fi တွေမှာသုံးလို့ရသလားဆိုလို့ရှိရင်ကိုသုံးခြင်းနဲ့ Wi-Fi ကဒီ Wi-Fi ဆိုလို့ရှိရင်ဒါသာပါတော့ဒါတွဲဖို့ Wi-Fi ဆိုလို့ရှိရင်တွဲဖို့နဲ့ဘယ်လောက်အမ်ပီယာဆွဲသလဲဆိုတော့ကျွန်တော်တို့သိရမယ်တွဲဖို့နဲ့ 0.7 အမ်ပီယာနဲ့ 0.7 အမ်ပီယာအောက်မှာဆွဲတဲ့ Wi-Fi ဆိုရင်ဒီကြိုးနဲ့ကျွန်တော်တို့သုံးလို့ရတယ်ဒီကြိုးကတွဲဖို့နဲ့ 0.7 အမ်ပီယာအထိထုတ်ပေးနိုင်တာဖြစ်တဲ့အတွက်အဲ့ဒီ Wi-Fi ကလည်း 0.7 Ampere နဲ့တွဲဖို့ပဲဆွဲတဲ့ဆိုရင်ဒီကြိုးကိုသုံးလို့ရတယ်ဒီကြိုးကိုတခါသုံးတဲ့အခါမှာလည်းဒီဘက်မှာ input ဖက်ကိုလည်းကျွန်တော်တို့စဉ်းစားရမယ် input ဖက်က 5V ဝင်တာမှန်တယ်ဒါပေမဲ့ကိုသုံးချင်တဲ့ကိုမှရှိတဲ့ဒီ power source က 5V နဲ့ဘယ်လောက် Ampere ထုတ်ပေးတယ်လဲဒါကိုလည်းကျွန်တော်တို့ကြည့်ရမယ် 5V နဲ့ 1.8 Ampere လောက်ထိတော့ဒါထုတ်ပေးမှဒါအဆင်ပြေလိမ့်မယ်ဒါ 0.7 ampere အထိကိုကသုံးနေတယ်ဆိုလို့ရှိရင်ပေါ့လေအကောင်းဆုံးကတော့ဒီ 5V နဲ့ 2 ampere ပေါ့ဒါ 10 watt ထုတ်ပေးနိုင်တဲ့ဒါ adapter ပဲဖြစ်ဖြစ် power bank ပဲဖြစ်ဖြစ် 5V နဲ့ 2 ampere လောက်ထိထုတ်ပေးနိုင်တဲ့ဒီ power source ဆိုရင်တော့ဒီကြိုးကပို့ပြီးတော့အဆင်ပြေနိုင်တယ်အဲ့ဒါမှဒီမှာတွဲဖို့နဲ့ 0.7 ampere လောက်ထိဒါကောင်းကောင်းမွန်မွန်ဒါထုတ်ပေးနိုင်မယ်အဲ့ဒီတော့ကိုသုံးခြင်းနဲ့လို့ကိုဒါကောင်းကောင်းမွန်မွန်ဒါသုံးလို့ရမယ်အဲ့ဒီတစ်ချက်ရှိတယ်ပေါ့ဒီဗီဒီယိုကိုကြည့်နေတဲ့ကျွန်တော်မိတ်ဆွေတွေထဲမှာလည်းဒီကြိုးကိုသုံးပြီးတော့ဒီ power bank နဲ့ wifi ကိုချိတ်ဆက်ပြီးတော့အသုံးပြုနေတဲ့သူတွေရှိလားအသုံးပြုနေတဲ့သူတွေရှိတယ်ဆိုရင်လည်းကိုအသုံးပြုရတဲ့အတွေ့အကြုံကိုတခြားသူတွေသိအောင်ဒါ comment မှာမှတ်ပေးသွားသေးချင်ပါတယ်ဒါကိုသုံးရတာအဆင်ပြေတယ်ဆိုရင်လည်းဒီကြိုးနဲ့ဒါဘယ် wifi ကိုသုံးတာတော့အဆင်ပြေတယ်ဒီကြိုးနဲ့ဘယ် wifi ကိုအသုံးပြုတာတော့အဆင်မပြေဘူးဆိုတာကိုလည်းဒါတခြားသူတွေသိအောင် comment မှာမှတ်ပေးသွားခဲ့သေးချင်ပါတယ်နောက်ပြီးတော့ဒီဗီဒီယိုကိုကြည့်ပြီးတော့ဘုဒ္ဓတရားစုံတရားရရှိတယ်လို့ခံစားရတယ်ဆိုလို့ရှိရင်လည်းဒီဗီဒီယိုရဲ့ comment မှာတစ်ခုခုမှတ်ပေးသွားသေးခြင်းပါတယ်ခင်ဗျာဒီဗီဒီယိုလေးကတော့ဒီလောက်ပါပဲအားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာ